တော့ဖီဆောင်နေကြမှာစတင်တွေ့ကြုံလာရပုံကြောင့်ဟာစမ်းတယ်လို့ပြောလို့ရတယ်လို့မစမ်းလို့လည်းဆိုနိုင်ပါလိမ့်မယ်အရင်ကတည်းကအမတော်ရှိရနေရစီခဏခဏရောက်ခဲ့ပေးမယ်တိတ်ထူးထူးကြကြတတိမထားပြေခဲ့ဘူးအဲ့ဒီနေရာတော့မှတ်မှတ်သားသားဖြစ်လောက်စရာအခြေအနေတစ်ခုနဲ့ကျွန်မကြုံတွေ့ခဲ့ရပါတယ်ကြောက်ရင်ကျွန်မဘဝရဲ့ဝမ်းနည်းစရာအကောင်းဆုံးအခိုက်အတန့်နဲ့ကြုံတွေ့ခဲ့ရစီမှာပေါ့ရှင်ကိစ္စလဲဟမ်ကိစ္စမှာ Facebook မှာရှင်အားချစ်ထားတဲ့ကိစ္စလေဘာအားစ်လဲကိုလည်းမသိရပါလားဘာမှရှင်မသိစရာအကြောင်းမရှိဘူးရှင်ရဲ့အကောင့်မှာထိတ်ထားတယ်ဟုတ်လားအဲအဲ့ဆိုအိုက်ပို့စ်ကိုကိုဖျက်ပေးမယ်လေနော်ဘာပြောနေလို့ရှင်မာလို့ချိတ်ခါလဲကျမအောင်ပြောအေးကွာအဲ့ဒီရောက်ကတအားနားလာပုံနေလို့ချိတ်ပေးလိုက်တာဘာမှဖြစ်ပါဦးဘီဘီကနော် Facebook ကဘောမှာမဟုတ်ဘူးရှင်ဝင်ခန့်နေပေါ့အေးအေးဝင်ခန့်နေကွာဝင်ခန့်နေဟုတ်ပြီလားရှင်ရက်ဆက်လိုက်တာဘာရက်ဆက်လို့လဲဘီဘီကဟုတ်ပြီခဏနဲ့တိတိကျွေးကြဘာလဲကွာအယုံမဲအဲ့ရှင်အားပူပြီးไหลไหนเอาไหลอ่ะเอ๊ะเลยอะเราตีเลยเลยฮะพี่บีกูชิมเปียนะมาแล้วชิมเนี่ยสกายตอดมาแล้วกูชิมเปียน้าถองมาโอ้พี่บีพี่บีဟိုကောင်နဲ့ပြတ်တဲ့နေရာပေါ့။ဟာမလည်းအဲ့ခေါင်းနဲ့ထည့်မိပါနဲ့။သူမိရင်တော့မမသားပဲ။ဟင်း။ဒါဘာလဲဒါဆုံးပုံလေးဖြစ်အောင်လုပ်။ဟာမလည်းဘိုင်းနမိတ်မရှိနမမရှိရှောက်ပြောတယ်မသိဘူး။ဟာဒါလေးကဘာလေးလဲ။အော်အဲ့ဒါအမတော်ပြဆောင်လေး။အမကော်ဖီဆိုင်သွားရနေရ။ဟဲ့မတူရှိရဆိုတော့တတိမထားလိုက်မိဘူးဟဲ့အဆူထူးဆန်းတယ်နော်ဟွအဲ့နေ့ကဆဖီဆွေးနေအမကဘယ်လိုပါမလဲမသိလိုက်ဘူးအဆူအမအဲ့ပုံကမဘေးပါထားလိုက်ပါလားဆုံးနော်အဲ့ဒီလိုအမတော့ပါနေရဲ့ပုံလေးကိုကျမဖုန်းရေဝဘေးပါထားလိုက်ချင်းရပဲကျမဘဝအတွက်အကြီးမားဆုံးကေတင်ချင်းတစ်ခုဖြစ်သွားခဲ့မှန်းကျမအိမ်တုံးကတတိမထားမိခဲ့လိုက်ဘူး။အဲ့ဒီတုံးကကျမစိတ်တွေရမ်းနေလို့ကိုကုတ်ကူအဆုံးစီရင်မှုတော့ကြံစီခဲ့မိရပါ။ဘလောက်တောင်ရှုံးမိုက်လိုက်တယ်လဲနော
ပြောပါမှာကျမတတိယလိုက်မိတယ်ကျမအမတော်ဖိဆောင်ရှိရဲ့ကော်ဖီဆိုင်လေးစီထိုင်နေကြဆိုတော့အဲ့ဒီနေရာကော်ဖီဆိုင်လေးမှာဝင်ထိုင်ရင်အမတော်စီလည်းဝင်ဖူးရင်စိတ်ထဲမှာဘာမှမဟုတ်ပဲအမတော်စီမှာပလဲစညလလလိုက်တစ်ခုစက်သားလိုက်ရင်ကောင်းမှာပဲဆိုပြီးတော့ရေရွလိုက်မိတယ် ဆုံးမတောင်းတော့ပါဦးမာရောတန်ဆိုးမလေးကျမလူဝါယူရှုံးပြီးလက်ရှုံးဟောဆက်တော့ပါမယ်ငင်းငင်းချင်းချင်းနေအားလုံးခွင့်မပြီးတာထွက်သွားပါတော့မရှင် Hello ဟုတ်တယ်ကျေးဇူးပြုလေးငင်းလောက်ကန်လို့အစီအပြေလာတဲ့ငင်းချင်း ငါဟိုလုံးမရှိတာဟာဒါဆိုငါလုတ်ခုချာရိမ့်မယ်ဆိုရင်ငါလုံမလားလုံမှာပေါ့ဘာလို့ကိုပြင်ငါလုတ်ချင်တယ်ဒီလုတ်ကထောက်တာမရှိတယ်လုတ်လို့ရတယ်ဟာဟာအဲ့ဆိုကောင်းတာပေါ့ဒါဆိုငါလက်ရှိလုံနေတဲ့ဆိုင်ကိုနင့်ကိုတွင်းပေးမယ်နော်နင်ငါအမှလုတ်တော့နင်ကဘယ်လိုလုံမလဲငါကတောင်းခါစက်အောင်လို့ဟာဒါကြောင့်လုတ်တဲ့လူစားချပေးတာအော်အေးတကယ်ချင်းအဲ့ဆိုငါလုံမယ်စစ်စစ်တော့တကယ်
ဆောင်ရှောက်ပေးနေတဲ့အတွက်ကိုကိုကိုယုံကြည်မှုတွေပို့ရှိလာတယ်။
this one. မားရောရှင်ကျမမိဘတွေစီမိလေးပို့ပေးခြင်းလို့ပါအခုကျမထိုးထားတဲ့ထိုင်းထီလေးပေါ့ဆောင်းမပေးပါနော်ဟဲ့ဟဲ့ငါ့ဒီလက်မကဘယ်ရှိတော့မှပေါက်နေပါလားဝမ်းသာလိုက်တာရဲ့ကျေးဇူးကြောင့်ဖြစ်ကြမယ်ကျေးဇူးတင်လိုက်တဲ့အမတို့ရဲ့ဒီနောက်မှာတော့ကျမဘွားအတွက်တရားပြောရှင်ဝင်နေရတွေစတင်ခဲ့ပါတော့တယ်ထဲတောင်းတော့လိုက်တိုင်းအမရောအမြဲတမ်းကျမရဲ့နားမှာရှိနေတယ်လို့မျိုးခံစားရတယ်အမရောကြောင်းမယ်ကျမချစ်တယ်မောင်နေလေစုံခွင့်ရခဲ့တယ်အမရောရှိရာကော်ဖီဆိုင်လေးစီလာရောက်ဖြည့်ပြီးပြန်มาပေါ့ရှင် Hey မောင်အမေရေအမတော်ဘာလို့ဒီလောက်တောင်ရှုံချရတာလဲတဲ့ကျမဘွားရဲ့ကောင်းချီးမင်္ဂလာတွေကိုစောင့်ချင်းပေးခဲ့လို့ရှုံချအားကိုရတာပါမောင်အဲ့ဒီကောင်းချီးမင်္ဂလာတွေထဲမှာမမောင်တယောက်ကတော့ညနိုးစရာအကောင်းဆုံးနဲ့ကျမနှစ်သက်ဆုံး